မဲကန်ပြည်အောင်စုမှာအခုသမ္မတသစ်ဂျိုးဘိုင်ဒန်တက်လာချိန်မှာအထက်နဲ့အောက်လွှတ်တော်နှစ်ရက်လုံးမှာလေဒီမိုကရက်တွေကထိန်းချုပ်ထားနိုင်တယ်ဆိုပေမဲ့လေသမ္မတအနေနဲ့သူချမှတ်ခြင်းတဲ့လုပ်ငန်းစဉ်တွေကိုလွှတ်တော်ကနေတည်ပြုချက်ယူတဲ့အခါမှာစိန်ခေါ်မှုတွေရှိနေစေဖြစ်ပါတယ်။အမေရိကန်ထက်လွှတ်တော်မှာဒီမိုကရက်ကအထက်လွှတ်တော်ကိုထိန်းချုပ်ထားနိုင်တယ်ဆိုပေမဲ့လေအမတ်မဲအရေးအတွက်ကတူနေစေဖြစ်တဲ့အတွက်သမ္မတဂျိုးဘိုင်ဒန်တင်သွင်းမဲ့လုပ်ငန်းစဉ်တွေကို Republican တွေကတားနိုင်တဲ့အနေအထားမှာရှိနေစေဖြစ်ပါလိမ့်။ Video သတင်းနောက် Steve Redish ပြပွဲသတင်းလာကိုကိုရနိုင်ကပြပြပါမယ်။ Kamala Harris ဟာအထက်လွှတ်တော်အမတ်အဖြစ်ကနေအခုခါမှာဒုသမ္မတဖြစ်လာပြီးတော့အထက်လွှတ်တော်သဘာဝပြီးဖြစ်ဆောင်ရမှာဖြစ်ပါတယ်။ Democrat တွေက Georgia ပြည်နယ်မှာကြောပြန်ကျင်းပတဲ့အထက်လွှတ်တော်အမတ်နေရာနှစ်နေရာလုံးကိုနိုင်ပြီးတဲ့နောက်အထက်လွှတ်တော်မှာအမတ်နေရာ50စီပူသွားတဲ့အတွက်ဒုသမ္မတကအဆုံးဖြတ်မဲ့ပြရမှာဖြစ်တာကြောင့်ဒီမိုကရက်တွေလူများစုဖြစ်လာခဲ့ပါတယ်။အဲ့လိုလူများစုဖြစ်လာတဲ့အတွက်ဒီမိုကရက်တွေအနေနဲ့တချို့ကိစ္စရပ်တွေကိုအောင်မြင်မြင်လှုပ်လာနိုင်မှာဖြစ်ပါတယ်။ What that means is a president like Biden can have an administration. ဒါကဘာလဲဆိုတော့သမ္မတဘိုင်ဒန်အနေနဲ့အစိုးရအဖွဲ့နိုင်မယ်။အစိုးရအဖွဲ့ဝန်ကြီးတွေခန့်နိုင်မယ်။တရားသူကြီးတွေကိုအမြင့်တင်သွင်းနိုင်မယ်။ဥပဒေတွေကိုပြဋ္ဌာန်းနိုင်မှာဖြစ်ပါတယ်။ဒါမဲ့အမေရိကန်အထက်လွှတ်တော်မှာအချိန်တော်ကြာကလေးကရှိလာခဲ့တဲ့စီးမင်းတွေကြောင့်ဘလောက်ထိဥတီပြုနိုင်မလဲဆိုတော့မေးခွန်းထုတ်စရာဖြစ်ပါတယ်။ဒီထဲကတစ်ခုကတော့ filibuster ဆိုတာပါ။ဒါကဘာလဲဆိုတော့ကိစ္စရပ်တစ်ခုကိုမဲခွဲပြီးတော့မဆုံးဖြတ်နိုင်အောင်လူနည်းစုအထက်လွှတ်တော်အမတ်တွေအနေနဲ့အခြေတင်ဆွေးနွေးမှုတွေဆက်လုပ်ခွင့်ပေးထားတဲ့စီးမင်းပါ။အဲ့ဒီအခြေတင်ဆွေးနွေးမှုတွေကိုအဆုံးသတ်ဖို့အတွက်တော့အထက်လွှတ်တော်အမတ်60ကထောက်ခံရမှာဖြစ်ပါတယ်။ဒါကြောင့်သမ္မတဘိုင်ဒန်လှုပ်ချင်တဲ့လုပ်ငန်းစဉ်တွေဥပဒေအဖြစ်တည်ပြုဖို့အတွက်ဆိုရင်အထက်လွှတ်တော်ဒီမိုကရက်တွေအားလုံးအပြင် Republican 10ယောက်ကသဘောတူဖို့လိုပါတယ်။ During the campaign and since his election he said သူအနေနဲ့အလုပ်တူတွဲလုပ်နိုင်တဲ့ Republican တွေကိုတွေ့နိုင်မယ်လို့ယုံကြည်တဲ့အကြောင်းလဲဆွဲစီဝေးကလာတော့ငါရောရွေးကောက်ပွဲအပြီးမှာရောပြောထားပါတယ်။အဘေးယူလို့ဖို့ဆန္ဒအရှိဆုံးလို့ထင်ရတဲ့ Main ပြည်နယ်က Susan Collins, Utah က Mitt Romney တို့လိုအထက်လွှတ်တော်အမတ်တွေကတော့အခုလောစဲမှာဘာမှလုပ်စရာမလိုသေးကြောင်းဒေါ်လာ6ဘီလီယံပေးထားတဲ့အတွက်စောင့်ဖို့ဆိုတာနဲ့စပြောနေကြပါလေ။ဒါမဲ့သမ္မတဘိုင်ဒန်နဲ့ဒီမိုကရက်တွေအနေနဲ့ filibuster ကိုကျော်လွှားနိုင်တဲ့စီမင်းတွေလည်းရှိနေပါတယ်။အဲ့ဒါကတော့ reconciliation လို့ခေါ်တဲ့ညှိနှိုင်းတာဖြစ်ပါတယ်။အခွန်တိုးကောက်တာ၊ရှော့ချတာတွေနဲ့အစိုးရအသုံးစရိတ်ဦးစားပေးမှုပြောင်းလဲတာတွေလို့အသုံးစရိတ်ကိစ္စနဲ့ပတ်သက်ရင် filibuster လုပ်လို့မရပဲဥပဒေပြဋ္ဌာန်းခွင့်ပေးတာဖြစ်ပါတယ်။အဲ့လိုညီနိုင်ရယူထားတဲ့ကိစ္စရပ်တွေကိုအတီးပြုတ်ကထောက်ခံမဲ့ထဝက်ကျော်ပဲလိုပါတယ်။ဒါပေမဲ့အဲ့ဒါမျိုးကိုဘဏ္ဍာနှစ်တစ်နှစ်မှာတစ်ချိန်ပဲလုပ်လို့ရတာပါ။ဒါကြောင့်သမ္မတဘိုင်ဒန်အနေနဲ့မဲပေးပိုင်ခွင့်ဥပဒေသစ်နဲ့လူမှုဥပဒေဆိုင်ရာပြင်ပြောင်းလဲမှုတွေလုပ်ဖို့လိုမျိုးသူ့ရဲ့အဓိကရည်မှန်းချက်တစ်ချို့ကိုခြံထားခဲ့ရမှာဖြစ်ပါတယ်။သမ္မတဂျိုးဘိုင်ဒန်အနေနဲ့သူနဲ့တွဲပြီးလှုပ်ချင်တဲ့သူတွေရှိတယ်လို့ပြောနေပေမဲ့လက်ဝဲရင်းတဲ့သူတွေလည်းရှိနေတဲ့အတွက်သူ့အနေနဲ့လှုပ်တဲ့နေရာမှာတတိထားဖို့လိုသလိုလက်တွေ့ကျဖို့လိုတယ်လို့လည်းအီဒယ်ဆန်ကပြောပါတယ်။ဒါပြင် Norm Einstein ကလည်း Joe Biden အနေနဲ့လာမယ့်ရွေးကောက်ပွဲကိုမျှော်ကြည့်ပြီးတော့ထက်လွှတ်တော်မှာဘာတွေကိုအောင်မြင်အောင်လုပ်နိုင်မလဲဆိုတာလက်တွေ့ကျဖို့လိုတယ်လို့ပြောပါတယ်။ Remember that when the filibuster was used over and over in 2009 2010မှာ filibuster ကိုထပ်ခါတလဲလဲလုပ်ခဲ့တော့ကနောက်တစ်ကြိမ်လွှတ်တော်ရွေးကောက်ပွဲလေရောက်ရော Republican တွေဟာနှစ်တရာအတွင်းအောက်လွှတ်တော်မှာအမတ်နေရာအများဆုံးရခဲ့ပါတယ်။ပြီးတော့ Obama သမ္မတအဖြစ်ထပ်အရွေးခံရပြီးနောက်တစ်ကြိမ်လွှတ်တော်ရွေးကောက်ပွဲမှာလည်း Republican တွေကအထက်လွှတ်တော်ကိုနိုင်ပါတယ်။ဒါကြောင့်သူတို့ကအစိုးရကနေဥပဒေပြဋ္ဌာန်းမဲ့ကိစ္စကိုတားဆီးဖို့လုပ်တဲ့အစီအစဉ်ဟာအတိတ်မှာအောင်မြင်ခဲ့ပြီးသူတို့အနေနဲ့ဒါကိုထပ်ပြီးတော့လှုပ်လာနိုင်ခြင်းရှိပါတယ်။သမ္မတဘိုင်ဒန်ဟာအထက်လွှတ်တော်မှာ36နှစ်လုပ်ခဲ့တဲ့အတွက်ဒီစီးမင်းတွေကိုကျွမ်းကျင်သူဖြစ်ပြီးဒါတွေကိုအခုခါမှာသူဘယ်လိုကစားမလဲဆိုတာကသူသမ္မတတက်တန်းဘလောက်အောင်မြင်မလဲဆိုတာကိုစမ်းသပ်နေမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရန်နိုင်ပါ